Next, we have a performance from the students of BBD5C. Matt Indra Pungo will be presenting a dance and Matt Kainina will be singing the world-loved classic song, Kaimala Ninsi. 接下来，我们有 BBT5C 学生的表演。Matt Indra Pungo 将带来舞蹈 ，Matt Kainina 将演唱广受喜爱的经典歌曲 Kaimala Ninsi。ယခုတခါဆွေစုံရမင်းသားကြီးဦးဝင်းဦးရေးဆက်တီးကုန်းထားခဲ့တဲ့ခေတ်ဆက်ဆက်မယိုးနိုင်တဲ့ခိုင်မာလာနေစီတချင်းလေးနဲ့ဖျော်ဖြေတင်ဆက်ချင်ပါတယ်ရှင်ဒီအစီအစဉ်မှာ BBT5C အတန်းမှာမအိန္ဒရာဖုံးကုံကမြန်မာအကအလှနဲ့ဖျော်ဖြေမှဖြစ်ပြီး BBT5C အတန်းမှာပဲကျမခိုင်နေရကခိုင်မာလာနေစီတချင်းကိုတီးဆိုပေးမှဖြစ်ပါတယ်ရှင်ကျမတို့ညီမနှစ်ယောက်ရဲ့မာအကနဲ့အဆိုလေးကိုရှုစားနားဆင်တော်မူကြပါရှင်လိုက်ဒီမာယမေအလာရီအယေစုနုနုလေးဝင်ထေဝါသည်တင်တေရှာသည်ဒီနာမြောင်တွင်ခေါင်းတဲ့မြေသည်ခိုင်မာလာနေစီကြိုင်ကားသာသေးကြီးလိုက်လိုက်မပွင့်မီနော်လေးနုလေးဒီငါကြိုရီချူရှာမြေနော်သည်Shabienori, you yaren.